ဂျပန် passport ကစင်ကာပူကိုကျော်တက်ပြီးကမ္ဘာဩဇာအကြီးဆုံးနိုင်ငံကူးလက်မှတ်နေရာကိုရောက်ရှိလာခဲ့တယ်လို့ Hanley & Partners ကုမ္ပဏီကအော်တိုဘာလ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ယခုလအစောပိုင်းမှာမြန်မာနိုင်ငံကိုဗီဇာမဲ့ဝင်ရောက်ခွင့်ရသွားပြီးတဲ့နောက်ဂျပန်နိုင်ငံသားတွေဟာနိုင်ငံပေါင်း190ကိုဗီဇာမဲ့သွားရောက်ခွင့်ရရှိပြီးစင်ကာပူ passport ကတော့189နိုင်ငံကိုသာသွားရောက်ခွင့်ရထားတဲ့အတွက် 2018 Hanley passport အညွှန်းရဲ့ဒုတိယနေရာကိုရောက်ရှိသွားပါတယ်။ဂျပန်နဲ့စင်ကာပူဟာဖေဖော်ဝါရီလကဩဇာအကြီးဆုံးနိုင်ငံကူးလက်မှတ်အဖြစ်နံပါတ်1နေရာမှာအတူရှိနေခဲ့ပြီးအဲ့ဒီကလေးကသူမသားကိုမသားဖြစ်နေခဲ့ရလည်းဖြစ်ပါတယ်။ယခင်ကနံပါတ်1နေရာမှာရှိနေခဲ့တဲ့ Germany passport ကတော့လက်ရှိမှာတောင်ကိုရီးယားပြင်သစ်တို့နဲ့တတိယနေရာမှာပူးတွဲရပ်တည်နေပြီးဒိမတ်ဖင်လန်၊အီတလီ၊ဆွီဒင်နဲ့စပိန်နိုင်ငံတွေကတော့နံပါတ်4နေရာမှာရှိနေကြပြီးနိုင်ငံပေါင်း189နိုင်ငံကိုဗီဇာမဲ့သွားရောက်ခွင့်ရရှိထားပါတယ်။ဆလဘီရခင်ကနံပါတ်4နေရာကနေနံပါတ်5နေရာကိုကျလာတဲ့နိုင်ငံတွေကတော့အမေရိကန်နဲ့ဗြိတိန်တို့ဖြစ်ပြီးဂျပန်၊စင်ကာပူနဲ့တောင်ကိုရီးယားတို့လိုအာရှထိပ်တန်းနိုင်ငံတွေနဲ့ရှင်ရင်တော့အမေရိကန်နဲ့ဗြိတိန်ဟာဗီဇာ policy တိုးတက်မှုမရှိတဲ့အတွက်2015ခုနှစ်ကကမ္ဘာဩဇာအကြီးဆုံး passport အဖြစ်အတူရရှိခဲ့တဲ့နံပါတ်1နေရာကိုပြန်ရဖို့တိတ်မဖြစ်နိုင်တော့ဘူးလို့ Hanley & Partners ထုတ်ပြန်ကြမှာဖော်ပြခဲ့ပါတယ်။အီရန်နဲ့အာဖဂန်နစ္စတန်နိုင်ငံတွေကတော့ဗီဇာမဲ့လည်ပတ်နိုင်တဲ့နိုင်ငံ30သာရှိတဲ့အတွက် passport အညွှန်းရဲ့အောက်ဆုံးနေရာမှာရှိနေခဲ့ပါတယ်။Hanley passport အညွှန်းဟာကမ္ဘာနိုင်ငံအသီးသီးကနိုင်ငံကူးလက်မှတ်ကန်ဆောင်သူတွေဗီဇာမဲ့သွားရောက်နိုင်တဲ့နိုင်ငံအခြေအတွက်ကိုကြည့်ပြီး passport တွေကိုအဆင့်သတ်မှတ်လိုက်တာဖြစ်ပါတယ်။အဲ့ဒီလိုသတ်မှတ်ရမှာလည်းနိုင်ငံတကာလေကြောင်းသေယူပို့ဆောင်ရေးအဖွဲ့နဲ့သူတွေတနာပြုလုပ်ချက်တွေကနေရရှိလာတဲ့အချက်လက်တွေအပေါ်အခြေခံထားတာလို့သိရပါတယ်။